မင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုမှာတော့ Facebook မှာမိမိကြည့်ခဲ့တဲ့ဗီဒီယိုတွေကိုကိုကတဘောချလို့တဘောချလို့ဆိုပြီးတော့ကိုယ့်ရဲ့ဖုန်းထဲမှာကိုယ့်ရဲ့ Facebook အကောင့်ထဲမှာကိုကအဲ့ဒီဗီဒီယိုစေးထားတယ်။ဟိုရန်နေပြီးတော့ခုချိန်ထိကိုစေးထားတဲ့ဗီဒီယိုတွေကိုကိုကပြန်ပြီးတော့ကြည့်နေတယ်။ကိုကအဲ့ဒီဗီဒီယိုတွေကိုမကြိုက်တော့ဘူးဆိုရင်တော့စေးထားတာတင်ထားတာတွေကိုပြန်ဖြုတ်နေတယ်ဆိုရင်တော့ဒီနေ့လည်းအတုံးပြူလို့ရပါတယ်။မိမိစေးထားတဲ့ဗီဒီယိုတွေကိုအကုန်လုံးကိုပြန်ကြည့်နေကိုကအဲ့ဒီဗီဒီယိုကိုမကြိုက်တော့ဘူးဆိုရင်တော့စေးထားတဲ့ဟာတွေကိုတင်ထားတာတွေကိုပြန်ပြီးတော့ဖြုတ်နေပါကျွန်တော်ဒီနေ့ဗီဒီယိုမှာအစားအဆုံးပြပြပေးပါမယ်။ Okay ဒါဆိုရင်တော့စေးထားတဲ့ဗီဒီယိုကိုကြည့်ဖို့ဆိုရင်တော့အပေါ်မှာရှိတဲ့မြေကြောင်းလုံးချောင်းကိုတစ်ချက်နှိပ်ပြလိုက်မယ်။မြေကြောင်းလုံးချောင်းနှိပ်ပြရတဲ့ဒီအောက်မှာရှိတဲ့စေးဆွဲနေရာရှိတဲ့အဲ့ဒီနေရာကိုထပ်ပြီးတော့နှိပ်ပြလိုက်မယ်။ဒီနေရာရောက်ပြီဆိုရင်တော့ကိုစေးထားတဲ့ဗီဒီယိုရတွေ့ရမှာဖြစ်တဲ့အကုန်လုံးကြည့်ချင်တာဖြစ်တဲ့အတွက်အောက်မှာရှိတဲ့ CEO ကိုထပ်ပြီးတော့နှိပ်ပြလိုက်မယ်။ဒီမှာဆိုရင်တော့ Facebook ကိုအသုံးပြီးကလေးကကိုကအဲ့ဒီဗီဒီယိုသဘောကျတယ်ကြားလို့ဆိုပြီးတော့စေးထားတဲ့ဗီဒီယိုအကုန်လုံးကိုဒီနေရာမှာအကုန်လုံးတွေ့ရမှာဖြစ်တယ်။ကိုကကိုသဘောမကျတဲ့ဗီဒီယိုတွေကိုမစေးတော့ဘူးစေးတာတွေကိုပြန်ပြီးတော့ဖြုတ်ချင်တဲ့ဆိုရင်တော့ကိုမကျတဲ့ဗီဒီယိုရဲ့ဒီဘက်ဘေးမှာရှိတဲ့အဆက်30ကိုနှိပ်ပြလိုက်မယ်။ပြီးရနဲ့အောက်ဆုံးမှာရှိတဲ့ Answer ကိုနှိပ်ပြလိုက်မယ်။ပြီးရနဲ့လွန်မှုကိုထပ်ပြီးတော့နှိပ်ပြလိုက်မယ်။ဒီလိုမျိုးနှိပ်လိုက်မယ်ဆိုရင်တော့ကိုကအဲ့ဒီဗီဒီယိုတွေကိုကိုရဲ့ကောက်ထဲမှာစေးတာနေပြီးတော့ပြန်လည်ဖြုတ်လိုက်ပြီးဖြစ်တယ်။